အရေးကြစနစ်နဲ့ဝယ်ယူနိုင်တဲ့တကုံစိတ်ကမ်းမြို့နယ်ကရတနာနှင်းစီအိမ်ယာရောင်းချမှုကိုမနေ့ကစတင်ခဲ့ပါတယ်ဒီသတင်းကိုတော့ပြည်ဖြိုးကျော်ပေးပို့ထားပါတယ်ရှင်နိုင်ငံတော်၏တိုင်ငံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ကိုယ်တိုင်ဖွင့်လှစ်ပေးခဲ့တဲ့အိမ်ကမ်းပေါင်း 1,380 ပါဝင်တဲ့ရတနာနှင်းစီအိမ်ယာကိုအရေးကြစနစ်နဲ့ဒီဇင်ဘာလ24ရက်ကနေစတင်ဝယ်ယူနိုင်ပြီဖြစ်ပါတယ်တန်ဖိုးတဲ့အိမ်ယာစီမံကိန်းဖြစ်တာကြောင့်ကွန်ဒိုအဆင့်18ထက်တိုက်ခန်းတွေပါမြင်ကြီးတဲ့မပါဝင်ပဲ3600နဲ့3900ဆိုပြီးတန်ဖိုးလိုက်မျိုးစားနှစ်ခုခွဲခြားထားပေမဲ့ကြိုက်တဲ့အထက်ကိုရွေးချယ်ဝယ်ယူနိုင်မှာဖြစ်ပါတယ်ဆောက်လုပ်ရေးဝန်ကြီးဌာနနဲ့ပုဂ္ဂိကလုပ်ငန်းတွေပူးပေါင်းတည်ဆောက်ထားပြီးတော့တန်ဖိုးရဲ့30ရာခိုင်နှုန်းဒါမှမဟုတ်50ရာခိုင်နှုန်းပေးသွင်းတာကြံတဲ့ငွေကိုတော့ဗန်ချင်းငွေနဲ့အရေးကြဝယ်ယူနိုင်မှာဖြစ်ပါတယ်ဒီလိုမျိုးပြစီမံကိန်းတွေလုပ်တယ်တို့အဲအရာစီမံကိန်းတွေလုပ်တယ်ဆိုလို့ရှိရင်အသွားလာဘက်ကိုလည်းစဉ်းစားဖို့လိုပါတယ်ဘယ်မှာဒီမှာနေမဲ့ကျွန်တော်တို့ပြည်သူတွေဟာဘယ်မှာအလုလုကြမလဲတာသမီတွေကဘယ်မှာကြောင်းသွားကြမလဲဟိုကျမရေးနဲ့ပတ်သက်လို့လိုအပ်ချက်ရှိလို့ရှိလို့ရှင်ဆေးရုံတို့ဆေးကန်းတို့ကဘယ်မှာရှိတလဲဒါတွေအားလုံးကိုထည့်တွက်ပြီးမှနေရာချတဲ့အခါမှာတကယ်တန်ဖိုးရှိတဲ့အင်ယာတွေဖြစ်လာမှာပါအရေးကြချင်းငွေပေးချေရမယ့်ကာလတွေကိုတော့၈နှစ်၁၀နှစ်၁၂နှစ်၁၅နှစ်ဆိုပြီးချင်းငွေတွေနဲ့ဝယ်ယူနိုင်မယ့်အပြင်အတိုးနှုန်းကိုတော့၁နှစ်ရာခိုင်နှုန်းတစ်နှစ်ကိုပေးချေရမှာပါကနဦးပေးချေမှုရာခိုင်နှုန်းပြည့်မီတာနဲ့တိုက်ခန်းမှာနေထိုင်နိုင်မယ့်အပြင်ဝန်ဆောင်ကအနေနဲ့ကတော့တိရခိုင်တို့ကောက်ခံသွားမှာပါအခုဆိုရင်ကျောင်းနေရာကိုခြားထားပြီးပြီကျောင်းဒါကတော့ဉာဏ်ရင်းဝင်နေတာဆက်ပြီးဆောင်ရွက်ပါလိမ့်မယ်ဒါလူကြီးတွေဆွင်းနှင်းနေတိုင်ဟိုနဲ့အစိပ်ပိုင်းနေရာတော့ yes scan ကျောင်းနော်အဲဆေးရုံဟိုနားမဆိုရင်အကရာခွင်နေရာမြင်းနေရာတွေကျွန်တော်တို့ဒီဘက်ကမျိုးပြဘိုင်းကဟို plan တွေလုပ်ပြီးတော့ခြားပြီးပြီးတော့သူတို့သက်ဆိုင်ဝန်ကြီးဌာနဆက်ပြီးတော့ပေါင်းကထဲပုံသွားမယ်ဒါမြို့တစ်တမြို့ပေါ့နော်တက်နိုင်သလောက်ဟိုမြို့ထဲမှာအရင်ကြက်နေတဲ့ဟာကိုဒီဘက်ကခဏဒီဘက်ကနည်းနည်းလေးဆွဲချဲတဲ့သဘောပြီးတော့တကယ်တမ်းဒီလိုဟာဆက်မှုဆုံးလို့ဘက်ကတက်လာတယ်ဆိုရင်လည်းမလိုအပ်ပဲရန်ကုန်မြို့ကမဖြတ်ဖဲတဲ့ဒီကနေဖြတ်သွားပြီးတော့တက်ဘက်ကတက်သွားလို့ရတဲ့ဟာမျိုးပေါ့နော်ရေလျှက်စစ်မီကားပါကင်အားကစားခွင့်စတာတွေပါဝင်ပေမဲ့ရေကူးကန်တော့မပါဝင်ပါဘူးအိမ်ယာပြုပြင်ထိန်းသိမ်းရေးနဲ့အခြားဝန်ဆောင်မှုတွေကိုတော့အစိုးရကနေကြီးကြပ်ပြီးတော့အိမ်ပိုင်ရှင်ပုဂ္ဂလိကနဲ့လုပ်ငန်းရှင်တွေပူးပေါင်းဆောင်ရွက်ရမယ်လို့ဆိုပါတယ်ဗန်ချင်းငွေကိုတော့ဆက်လို့ရတဲ့အိမ်ယာဖွံ့ဖြိုးရေးဘဏ်တစ်ခုတည်းကသာပြည့်အပ်သွားမှာဖြစ်ပါတယ်ကျွန်တော်ကတော့ဖြည့်ဖြည့်ကြော်ပါ